လာပါရှင့်မေလ၁၄ရက်နေ့မွန်လဲဝိုင်းအတွက်မိုးလူဝတာချေနေခမန်းချက်တွေကိုတင်ဆက်ပေးပါတော့မယ်အခုနောက်ဆုံးရရှိထားတဲ့ပုံအရာဆိုရင်တော့ဘင်္ဂလားပင်လယ်အနောက်တောင်ဘက်မှာတိမ်ထုတက်နေပါတယ်ကပလီပင်လယ်ပင်နဲ့ကြံဘင်္ဂလားပင်လယ်အော်မှာကတော့တိမ်အထင်အင့်ဖြစ်ထွန်းနေပါရဲ့ရှင်မြန်မာနိုင်ငံဘုံမှာကတော့တိမ်အနှဲငယ်ကနေပြီးတော့တိမ်အထင်အင့်ဖြစ်ထွန်းနေပါရဲ့ရှင် လေတိုင်တို့အနေနဲ့ကတော့ရခိုင်ကဲရဲနဲ့မြဝချုံမေါ်ကဲရဲရှင်းအောင်မှာဆိုရင်တနအာီကိုရှင်းမိုင်းက28မိုင်းနှုန်းကြံကဲရဲရှင်းအောင်မှာဆိုရင်တော့19မိုင်းက28မိုင်းနှုန်းလေးတိုင်နိုင်ပါရဲ့ရှင်။အခုဒါကတော့မမာနိုင်ငံအောက်ပိုင်းဒေတာတွေအတွက်မူလကသားချီနေတွေကိုပြတ်တတ်ထားရပဲဖြစ်ပါတယ်။စစ်တွေးနဲ့မကွေးမှာကတော့အများအပြားတော့ตายရနိုင်ပါတယ်။ပသိ မော်လမြိုင်မာကတော့တိမ်အသင့်တင့်ဖြစ်ထွန်းနိုင်ပြီးတော့ပဲခူးဖအန့်နဲ့တဝယ်မြို့တို့မှာကတော့အများအားဖြင့်တော့မိုးရွာသွန်းပြီးအလားလာတွေရှိနေပါတယ်။ရန်ကုန်မှာကတော့တိတ်ထူထပ်ဖို့အလားလာတွေကိုတွေ့နေရပါတယ်ရှင်။မြန်မာနိုင်ငံအထက်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့ဟားခါ၊မြင်းကြီးနား၊မန္တလေး၊လာရှိုး၊တောင်ကြီး ဟေဟူရိုက်ကော်မျိုးလိုမှဆိုရင်တော့အများအားဖြင့်တော့သမိုးရွာတော့မဲ့အလားလာရှိနေပါတယ်။ဒါပေမဲ့မုံရွာမှာကတော့အများအားဖြင့်တော့ตายရနိုင်ပွေးရရှိနေပါတယ်ရှင်။မွေးကြင်ပမာဏအနည်းငယ်ကတော့မမနိုင်ငယ်ဒီမြောက်ပိုင်းဒေသတွေနဲ့တနင်္လာရင်တိုင်ဒေသတချို့မှာဆိုရင်တော့မွေးကြင်က50မီလီမီတာကနေပြီး80မီလီမီတာလောက်ရှိနိုင်ပါတယ်။ ထူခြားတဲ့အပူချိန်၄နေနေရတော့အခုဒီပုံမှာပြသထားတဲ့ဒေတာတွေမှာဆိုရင်တော့35ဒီဂရီစင်နီဂရိတ်ကနေပြော့40ဒီဂရီစင်နီဂရိတ်လောက်ရှိနေပါတယ်ရှင်။မြမပင်လေးပြင်အခြေအနေခန့်မှန်းချက်နေနေရတော့မြမဂရန်ရှောင်းနဲ့ကမ်းလွန်ပင်လေးပြမှာဆိုရင်လှိုင်းအသင့်အသင့်ရှိနေပါတယ်။လှိုင်းအမြင့်ပေးရတော့၃.၅မီတာကနေပြီးတော့၁.၁မီတာလောက်ထိရှိနေပါတယ်ရှင်။မန္လိမြို့နယ်9ရပ်စာခန့်မှန်းချက်နေနေရတော့ အခုလာမဲ့တင်းကွနေနေမှာမန်းလေးမြေမာဆိုရင်တော့အများအဖြစ်တော့တာယာနိုင်ပြီးတော့ကျတဲ့နောက်၄ရက်မှာဆိုရင်တော့မိုးရွာသွန်းမဲ့အလားလာရှိနေပါတယ်။ရန်ကုန်မြို့နယ်နောက်9ရက်စာခန့်မှန်းချက်အနေနဲ့ကတော့ရန်ကုန်မြို့မှာဆိုရင်လည်းအခုလာမဲ့ဒီတင်းကွနေနေမှာဆိုရင်တော့အများအဖြစ်တော့တာယာနိုင်ပြီးတော့နောက်၄ရက်မှာလေရန်ကုန်မှာမိုးရွာသွန်းမဲ့အလားလာတွေကိုတွေ့နေရပါတယ်။ဒီပြည်မြို့နယ်နောက်9ရက်စာခန့်မှန်းချက်အနေနဲ့ကတော့တင်းကွနေနေမှာနေတာနိုင်ပြီးတော့အဲ့တဲ့နောက်၄ရက်မှာဆိုရင်တော့မိုးရွာသွန်းမဲ့အလားလာရှိနေပါတယ်ရှင်။ ကိုဆက်လက်ပြီးတော့အာရှဒေတာရဲ့မြို့တော်ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးနေတဲ့ပဲကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာပဲရနာလိုက်ပါအောင်မယ့်ရှင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်